အလုံးပဲမင်္ဂလာပါရှင်။ Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရင်းစရာဆရာဆွေတောင်တွင်းရေးသားထားတဲ့ဒေါ်လလသွေးနဲ့ကြောင်စင်းအဆောင်ဆိုတဲ့ဖြည့်ရမှန်ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ညနေချိန်မိစာကုန်းလူပီဖြစ်တဲ့စီမီရောင်အောက်မှာဦးမှုတူးဟာလက်သေးတစုံစာခန်းရှိတဲ့ကြောင်တုံးတုံးကိုလက်နှစ်ဖက်နဲ့ဆုပ်ကင်ကဘီတစောင်းနေထားပြီးရင်ခွင်ထဲမှာထည့်ပြီးအိတ်နေတယ်။ဒိုးကိုင်းမှာသူ့ကိုတစုံတစ်ယောက်ကစူးစိုက်ပြီးကြည့်နေတယ်လို့မသိစိတ်တွေကနှိုးစော်လျက်ရှိနေတာမို့ဦးမတူလည်းမိထားတဲ့မျက်လုံးစုံကိုဖွင့်ကြည့်လိုက်ရသူရှိတတမှထိုင်နေတဲ့အမျိုးသမီးကြီးတဦးကိုတွေ့လိုက်ရပါတယ်ထိုအမျိုးသမီးကြီးကနန်းဝင်နန်းစားနဲ့ဖြစ်ကဦးမတူကိုနီးမြန်းသောမျက်လုံးအစုံတို့ဖြင့်စိုက်ကြည့်ကနေပါတယ်သူမရဲ့ကြောဘက်မှာတော့ဦးကျော်မြင့်ငင်းကဒေါ်လလသူရဲ့ဖခင်ကတုံလုံးလဲလျက်ရှိနေတယ်ဒါပေမဲ့၎င်းကဘေးကစားအနေထားဖြင့်တခြားတစ်ဖက်ကိုလှည့်ကစေးပေါ်လေးဖွားနေတာမို့တို့နန်းဝင်နန်းစားနဲ့အမျိုးသမီးကြီးရောက်နေရအောင်သိရှိရမှာပေါ်ပါဘူးဦးမတူကအဲ့ဒီအမျိုးသမီးကြီးကိုပါဇက်အဟောင်းသားဖြစ်ကြည့်နေခိုင်အမျိုးသမီးကြီးကပြန်ပေးငါကြောင့်အခုပြန်ပေးဒီလိုအဟိပြောဆိုပြီးဦးမတူကိုခွန်အုပ်ပြီးလက်ထဲမှာကြောက်ကိုအတင်းလူယူဖို့ကြိုးစားလျာဦးမတူကလည်းလက်ထဲမှာကြောက်ပါမသွားရလေအောင်တင်းတင်းကြပ်ကြပ်စုပ်ကိုင်ထားရင်အဟိပြောဆိုပါတော့တယ်အာမပေးဘူးငါဥစားငါမပေးဘူးဦးမတူရဲ့အဟိတန်ကဒိတ်စိတ်တဲ့ညကိုဖောက်ခွင်းသွားပါရည်ပြစ်စင်တို့ရဲ့ဏိတံတန်တဲ့အပြည့်စည်းတွေရေတံဘူးကွန်တွေဝါရချိုးအစုပ်ပြက်တွေအလုံးလောချက်ကားရှိတစည်းနဲ့အပြည့်တင်ပြီးတဲ့နောက်ဦးမှုတူးကကားကောင်းခန်းထဲမှာထိုင်နေတဲ့ဦးကျော်မြင့်ငင်းကိုမေးလိုက်တယ်ဆရာပင်မနေပြီလားမပင်မမှာကွာကားစီးရတာနည်းနည်းညောင်းတာတော့ရှိတာပေါ့ဒါတော့ဟုတ်တယ်ဆရာရေကျွန်တော်ဆိုဒီလိုစလာတော့ကနှစ်ကောက်သုံးကောက်ထိတကူလွန်းကိုင်းရိတ်ခံထားရတဲ့အတိုင်းပဲရန်ကုန်ကိုပြန်ရောက်တော့လှုပ်တော့မလှုပ်ချင်တော့ဘူး။နောက်ပိုင်း9ခေါက်6ခေါက်လောက်ကြာမှကျင့်သားဖြစ်သွားတာ။ပြောပြီးတဲ့နောက်ဦးမှုတူကကားကိုတောင်းကုန်းကနေစတင်မောင်းထွက်ခဲ့ပါတယ်။ဒီလိုနဲ့လမ်းကူးလိုက်ရောက်တော့ကားကိုခေတ္တရက်လိုက်ပြီးဦးကျော်မြင့်ငိမ့်ကိုပြောလိုက်တယ်။ဆရာဒီရွာထဲမှာကျွန်တော်မြေကွက်ဝယ်ထားတာရှိတယ်ဗျ။တော်တော်ကြည်တယ်။အဲ့ဒါကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်မယ်။ဝေးလာကားနဲ့သွားလို့မရဘူးလား။မရဘူးဆရာရဲ့။ရွာလေလမ်းကတော်တော်ဆိုးတယ်။သူတို့ရဲ့လမ်းတော့ခင်းထားကြပါသေးတယ်။ဒါပေမဲ့တိကျမလို့ကြတော့ဂျိုက်တွေကြီးပဲပြီးတော့မြေခွဲရှိတဲ့နေရာကလည်းတိတ်မဝေးပါဘူးဒါဆိုရင်လည်းသွားလေမြင်မြင်တော့ပြန်လာခဲ့ဟုတ်စရာတိတ်မကြစေရပါဘူးဦးမှုတူကားပေါ်မှာစိန်ကားရွာလေးကိုဝင်သွားတယ်ဦးကျော်မြင့်ငိမ့်လေလေဘင်းမှာဆွဲထားတဲ့ပတိကိုဖြုတ်ပြီးတော့စိတ်နေလိုက်တယ်15မိနစ်ခန့်ကြာမှတော့ဦးမှုတူတယောက်ဝမ်းသာအားရစွာဖြင့်ကားစီကိုခတ်တုတ်တုတ်ပြေးလာတာကိုတွေ့ရတာမို့ဦးကျော်မြင့်ငိမ့်လေခက်လလော့ပင်မေးလိုက်တယ်ဟိတ်ကောင်ဘာဖြစ်လာလဲဦးမှုတူကဦးကျော်မြင့်ငိမ့်ရဲ့အမိကိုချက်ချင်းမဖြေသေးပဲကားပေါ်တက်ကတကားကိုပြန်ပေးလိုက်တယ်။ပြီးနောက်သူဟာပဝင်းချင်းကိုလည်းကြီးကန်းတောင်မောင်းကြည့်လိုက်ပြီးကားကိုစားဆက်တင်နှုတ်လိုက်ပါရယ်။ဟိတ်ကောင်ဘာဖြစ်တာလဲလို့ဒီကနေ့အရင်ဆုံးထွက်ရမယ်ဆရာကြီးပြီးမှပြောမယ်။ပြောပြီးဦးမှုတူကကားကိုတရှိန်ထိုးမောင်းထွက်လိုက်ပါရယ်။ဦးကျော်မြင့်ငိမ့်ကတော့ဦးမှုတူရဲ့အပြုတ်မှုတွေကြောင့်ရင်ထိတ်ကဦးမှုတူလာခဲ့တဲ့လမ်းဘက်ကိုစက္ကနဲလှမ်းကြည့်မိတယ်။လမ်းမှာဘယ်သူမှရှိမနေပါဘူး။ဇက်နိုးပြီးတဲ့နောက်ဦးမှုတူကကားကိုတရှိန်တူမောင်းထွက်လာခဲ့တယ်။ဒီလိုနဲ့တမတ်တိုင်ခန့်ကိုကြော်လာတဲ့အခါဦးမှုတူကကားကိုရက်လိုက်ပြီးပစိုးကပုံစားထဲမှာအရာဝတ္ထုတစ်ခုကိုထုတ်ကဦးကျော်မြင့်ငင်းကိုပြလိုက်ရင်ကျွန်တော်တို့ချမ်းသာပြီဆရာကြီးချမ်းသာပြီဦးကျော်မြင့်ငင်းလည်းဦးမှုတူထုတ်ပြတဲ့အရာဝတ္ထုကိုယူကအတိအကျကန်ကြည့်လိုက်တယ်။၎င်းမှာလက်သီးတစ်စုံစာခန့်ရှိတဲ့ကြောင်စင်းလုံးကြီးတစ်တုံးဖြစ်နေတယ်။ဦးကျော်မြင့်ငင်းကကပရာကြီးကမဖြစ်မီကကြောင်ရောင်းဝယ်လုပ်ခဲ့ဘူးသူဖြစ်တဲ့လျောက်ကြောက်ကြောင်ကိုကောင်းစွာနားလည်သူလည်းဖြစ်တယ်။ထို့တူဦးမှုတူကလည်းရခင်ကကြောက်ပွဲစားလုပ်ခဲ့ဘူးသူမှုကျွမ်းကျင်နေပြန်ပါတယ်။ဦးကျော်မြင့်ငိမ့်ကဟာဒါအရေးကြောက်ပဲကွာတိန့်တရာလောက်တက်မယ်မင်းဘယ်ကရလာလဲ။ကောင်လေးတယောက်စီကကျွန်တော်ရွာထဲကခြံကိုကြည့်ပြီးပြန်ထွက်မှနွားကြောင်ကပြန်လာတဲ့အဲ့ဒီကောင်လေးနဲ့တွေ့တာသူ့လက်ထဲမှာလည်းဒီကြောက်ကိုကင်ထားတာကြည့်ရတာဒီကြောက်ရဲ့တန်မှုကိုလည်းသိပေါ်မပေါ်ဘူး။ဒါနဲ့ကျွန်တော်လည်းဘယ်ကရလာတာလဲမေးတော့တော်ရင်နွားကြောင်ရင်တွေ့တာလာလို့ကောင်းလာတာတဲ့ဒါနဲ့ကျွန်တော်လည်းအယုတ်တယုတ်ဝယ်ပေးမယ်ငါ့ကိုပေးပါလားဆိုတာနေပဲအယုတ်ဝယ်ပေးပြီးဒီကြောက်ကိုရလာခဲ့တာကျွန်တော်တို့ချမ်းသာပြီဆရာရဲ့ဆရာနဲ့ကျွန်တော်တယောက်တစ်ဝက်ပေါ့ဗျာဟာကွာငါလေးငွေလိုနေတာတော့မှန်တယ်ဒါပေမဲ့တဝက်ခွဲပေးစရာမလိုအိမ်နဲ့နဲ့ပြင်လို့ရရင်တော့ပါပဲဘယ်ဟုတ်မလဲဆရာရဲ့ဆရာရဲ့ကျေးဇူးကြောင့်ကျွန်တော်ထောင်မချခဲ့တာအဲ့ဒါကိုကျေးဇူးပြန်ဆက်တယ်လို့သဘောထားလိုက်ပေါ့ဗျာအေးကွာပြီးရောလွန်ခဲ့တဲ့တလခန့်ကဦးမှုတူဝယ်ယူထားတဲ့တန်တဲ့များကိုနိုင်ငံတော်ပိုင်ပစ္စည်းအယောင်းဝယ်လုပ်တယ်ဆိုကတရားစွဲဆိုခံရချိန်မှာဦးကျော်မြင့်ငိမ့်ကနိုင်ငံပိုင်ပစ္စည်းမဟုတ်ကြောင်းဝေရောက်ရှင်းပြခဲ့တာကြောင့်ဦးမှုတူထောက်မကျခဲ့ခြင်းဖြစ်တယ်။ထို့နောက်ဦးမှုတူလည်း
ကျောင်းစိမ်းတုံးကိုခောက်ထားတဲ့နိုင်ငံတော်အလံတဲကိုထည့်သိမ်းပြီးကားကိုမောင်းထွက်လာခဲ့တယ်။ဒီလိုနဲ့ရန်ကုန်ဝင်းရှိစစ်စည်းကိတ်ကိုရောက်တော့စစ်သားတွေကမှောင်ကိုပစ္စည်းတွေပမပစစ်ကြတယ်။ဒီလိုစစ်ရမှာနိုင်ငံတော်အလံကိုတော့လက်ပြားနေပဲမထီကြတာမို့ကျောက်စိမ်းနှုံကိုမတွေ့ကြပါဘူး။အားလုံးစစ်ပြီးချိန်မှာကားကိုမောင်းထွက်လာခဲ့ပြီးဂိတ်ကိုကျော်တော့မှဦးကျော်မြင့်ငင်းလည်းတက်ပြင်းချနိုင်တယ်။ဒုကာဦးမှုတုကဆရာကလည်းဆရာကကပ္ပယကုံလန်းပူဆောင်ရဲ့အကြီးကဲတယောက်လေတကယ်လို့မိသွားခဲ့ရင်ဆရာအာနာနဲ့ပြောလိုက်ရပါတယ်ဒုကာဦးကျော်မြင့်ငင်းကဥပဒေကဥပဒေပဲကွာငါရတို့အာနာကိုဒီလိုနေရာတွေမှာမတုံးချင်ဘူးဥမှုတုဘာမှပြန်မပြောတော့ပဲကားကိုတာခရုတဆိုင်မောင်းလာခဲ့တယ်ဒီလိုနဲ့ဥမှုတုရဲ့အိမ်ကိုပြန်ရောက်တော့၎င်းကဆရာကျွန်တော်အိမ်မှာပဲနေုံပြဒီကြောက်ကိုရောင်းပြီးပတ်စံခွဲယူပြီးမှဆရာအိမ်ကိုပြန်ပေါ့အဲ့ကွာမင်းသဘောပဲနေရာသားကားပေါ်မှာဆင်းလိုက်ကြတယ်ဆိုင်မလူသမားကောင်လေးကလည်းကားပေါ်မှာဘူးကွန်ပလင်းကွန်နဲ့တန်တဲ့ပြက်တွေကိုအောက်ကိုချနေတယ်။ဦးမှုတူနဲ့ဦးကျော်မြင့်ငင်းကလည်းအိမ်ပေါ်တက်ကတိုင်ပင်ကြပါတော့တယ်။ဒီကြောင့်ဘသူစီကိုရောင်းကြမလဲ။ကြီးမြင့်နိုင်ကရာပြက်ဦးတန်းမောင်စီကိုရောင်းလိုက်မယ်။သူကကျွန်တော်နဲ့လည်းရင်းနေတော့ပိုစိတ်ချရတယ်။ပြီးရောသူ့စီဖုန်းဆက်လိုက်တော့ဟုတ်ဦးမှုတူကြောင်စိန်တုံးကိုကင်ကအိမ်ပေါ်မှာဆင်းသွားတယ်။ဦးကျော်မြင့်ငင်းမှာတော့ခီးပန်းလာတာမို့အေကန်ထဲမှာတုံတုံလေးနဲ့အိပ်ပျော်သွားတယ်။သူဘလောက်ကြောင်အိပ်ပျော်သွားလဲမသိဘူး။တရေနိုးတော့မူးချုံလို့ပဲဖြစ်တယ်။ထိုကိုင်မှာအေကန်းနဲ့ဝဲစပွဲခုံပူလေးခင်ပြီးထမင်းဟင်းချက်ရံပြင်ဆင်နေတဲ့ဥမှုတူကဆရာနိုးလာပြီလားရေချိုးပြီးထမင်းစားကြမယ်လေအေကောင်းတာပေါ့ဒါနဲ့ဖုန်းဆက်တာအဆင်ပြေလားပြည်တယ်ဆရာနက်ဖြက်နေ့လည်းလာခဲ့မယ်တဲ့ပတ်စံတွေပါတခါတည်းယူလာခဲ့မယ်လို့ပြောတယ်ကောင်းတာပေါ့ကွာတခါတည်းကိစ္စပြတ်သွားတာပေါ့ကဲဆရာရေချိုးလိုက်အောင်အေးအေးဦးကျော်မြင့်ငင်းလည်းဥမှုတူရဲ့ပစိုးနဲ့အင်ဂျီကိုယူကအင်အားကိုဆင်းပြီးတော့ရေချိုးတယ်ပြီးနောက်ဝတ်စားလေးကနေရာသားညစာတူစားပြီးဖျားဆင်ပေါ်ဝဲစီမိခွက်ထုံပြီးတော့ခက်ဆော့ဆော့အိတ်ကြပါတော့တယ်။ဦးမှုတူကတောင်ကိုပြန်လာကလေးကတရေးမှမအိပ်ရသေးတာမို့အိပ်ရပေါ်ခေါင်းချလိုက်တာနဲ့ချက်ချင်းအိပ်ပျော်သွားပါတယ်။ဒါပေမဲ့ကြောင်စိန်တုံးကတော့လက်နှစ်ဖက်ဖြင့်တင်းတင်းကျပ်ကျပ်ဆုပ်ကိုင်ထားပါတယ်။ဦးကျော်မြင့်ငင်းကတော့နေတဝက်နေပါအိပ်ဆက်ထားတာမို့ယခုတော့ပြန်အိပ်လို့မရတော့ပဲဖြစ်နေလေရ။ဖျားဆင်ရှိမှပတိစိတ်နေလိုက်တယ်။ပတိကိုကိုးပတ်ပြည့်သွားတဲ့အခါမှာအမှုတူနဲ့ကလလန်းအကွာမှာဘေးဆောင်အနေထားဖြင့်တုံးလုံးလှဲကတခြားတစ်ဘက်ကိုလှဲ့ပြီးတော့စေးဘောလေးဖွာနေလိုက်ပါတော့တယ်။ဒီလိုနဲ့စေးဘောလေးတက်လိုက်လုံကုန်းလူနီးဖြစ်ချိန်မှာနောက်ကျောဘက်မှာအမှုတူရဲ့အော်ဟစ်တန်ကြီးထွက်ပေါ်လာတယ်။အာမပိ့ဟူဒါငေါ့စာမပိ့ဟူထိုတန်ကြောင့်ဥကျော်မြင့်ကြီးလည်းရုပ်ကြီးထလာကအမှုတူကိုကြည့်လိုက်တယ်။အမှုတူကဘေးဆောင်အနေထားဖြင့်လက်ထဲမှာကြောက်တုံးကိုတစုံတစ်ယောက်နဲ့လူယူနေတဲ့လုံမျိုးလုံးကြီးဖြူကပါးစပ်မှလည်းဆက်မပြတ်အော်နေရင်အတင်းဆွဲထားတယ်။မပေးဘူးမပေးဘူးဒါငါဥစ္စာထူခါဥကြမြင့်ငင်းလေဥမတူစီကိုကြပြခရကတ်ပြီးတော့ဆွဲထူကမေးလိုက်တယ်ဟဲ့လို့ဘာဖြစ်နေရလဲဒီလိုမေးတော့ဥမတူလည်းလက်ထဲမှာကြောက်စိမ်းတွန်းကိုစုပ်ကိုင်လိုက်ရင်ဟိုဒီဒီအထိတ်တလန့်နဲ့ကြီးကမေးလိုက်တယ်မိမကြီးတယောက်မိမကြီးတယောက်ဟင်ဘဲကမိမကြီးလဲမင်းရင်ဖြင့်ဥကြမြင့်ငင်းကလည်းအေကန်းပပတ်လေးကိုကြီးကန်းတောင်မောက်ကြည့်မိတယ်မိသည့်အမျိုးသမီးမှမတွေ့ရအောင်ဥမတူကနန်းဝတ်နန်းစားတွေနဲ့မိမကြီးကျွန်တော်လက်ထဲကကြောက်ကိုလာလို့လားအခုဘယောက်သွားပြီလဲမသိဘူးထိုစကားကြောင့်ဥကျော်မြင့်ငင်းကိုတိုင်ပင်ရောင်နှနာဖြစ်သွားကဒုတိယချိန်မြောက်အေကန်းပပတ်လဲကြည့်မိပြန်ပါတယ်ပြီးနောက်ဘေကနန်းဝန်နန်းစာနဲ့မိမကြီးလဲငါမတွေ့မိပါဘူးဟောက်ကွာမင်းအိမ်မက်မက်တာဖြစ်ပါလိမ့်မယ်အိမ်မက်မဟုတ်ဘူးဆရာဇီယာတုံးလုံးလဲပြီးဟိုဘက်လက်စလေးတောက်နေတာတော့ကျွန်တော်တွေ့ရသေးတယ်ထိုစကားကြောင့်ဥကျော်မြင့်ငင်းလဲပါးစပ်ဟောင်းသားဖြစ်သွားတယ်အိပ်ပျော်နေသူကတော့စလေးတောက်နေတာကိုမြင်မှာမဟုတ်ဘူးဒီလိုဆိုရင်ကြောက်လာလို့တဲ့အဖြစ်ကအိမ်မက်မဟုတ်ကြောင်းတက်တေခံနေတယ်။အဲဒီနောက်ပြောစမ်းမအောင်ဘလို့ဆဖြစ်တာလဲ။ဒီလိုမျိုးတော့ဥမှုတို့ကသူ့လက်ထဲကကြောင်စိန်တုံးအလုခံရတဲ့အဖြစ်ကိုအချင်းချင်းပြီးပြန်ပြောပြလိုက်ပါတော့တယ်။ဆရာကျွန်တော်ဒီအိမ်မှာမအိပ်ရတော့ဘူး။ဟဲ့ကောင်ရ။ဒါမင်းအိမ်လေ။ဘာကြောက်စရာရှိလို့လဲ။ဒီအိမ်မှာမအိပ်ရရင်ဘယ်အိမ်မှာသွားအိပ်မှာလဲ။ဆရာအိမ်ကိုသွားအိပ်ကြမယ်လေ။အခုပဲ12နှစ်ကျော်နေပြီ။ဘလို့လို့ငါအိမ်ကိုလိုက်ပြီးတော့အိပ်လို့ကောင်းတော့မလဲ။ပြောပြီးတဲ့နောက်ဥကျော်မြင့်ငင်းကတက်ပြင်းချလိုက်ပြီးငါတရားလုံးရှိပါရဲကွာဘာမှကြောက်မနေပါနဲ့မင်းပြန်ချင်ရင်အိတ်လိုက်ငါစောင့်နေပြီးမယ်ရရင်ကျွန်တော်လည်းမအိပ်ရတော့ဘူးဒီတိုင်းပဲထိုင်နေလိုက်တော့မယ်ပြောပြီးတဲ့နောက်ဥမှုတို့ကစီမီးခွက်တဲ့လောင်စာစီထက်ပြေးကဥကျော်မြင့်ငင်းနဲ့အတူညာလုံးပေါက်စကားထိုင်ပြောနေလိုက်ပါတော့တယ်မနက်မိုးစင်စင်လင်းတော့ဥမှုတို့ကဆရာကျွန်တော်ကြောက်ကိုဒီမှာမရောက်တော့ဘူးဆရာအိမ်မှာပဲရောက်တော့မယ်ဟေးဘာဖြစ်လို့ကျွန်တော်စိတ်ထဲမှာတမျိုးကြီးဖြစ်နေတယ်လို့ခံစားနေရလို့ပါဒီမှာဘလို့မှအဆင်မပြေနိုင်ဘူးလို့ထင်တယ်။ကဲပြီးတော့ကွာမင်းတဘောပဲ
ထို့နောက်နှစ်ယောက်သားမျက်နှာသေးကိုလက်တန်ဆဲကကြောင်စိန်တုံးကိုပစိုးကပုံးစားလေးကိုထည့်ပြီးခြံဝန်းမှထွက်လာခဲ့ကြတယ်။နှစ်ယောက်သားရှောင်းလာရင်ဖြင့်လက်ဖက်ဆိုင်ရှိကိုရောက်တော့ဥမှုတူကရာပြတ်ဦးတန်းမောင်စီကိုဖုန်းဆက်အောင်မယ်လို့ဆိုကလက်ဖက်ဆိုင်ဒိတ်ကိုဝင်သွားခဲ့ပါတယ်။ခဏကြာမှတော့ဆိုင်ထဲမှပြန်ထွက်လာပြီးဦးကျော်မြင့်ငင်းကိုပြောပြတယ်။ကြောက်လာဝယ်ရင်အိမ်ကိုမလာတော့ပဲဆရာအိမ်ကိုပဲလာဖို့ဖုန်းဆက်ပြောလိုက်တာ။လိမ့်စာလည်းပြောလိုက်ပြီ။အေးဒါဆိုရင်လည်းပြီးရောနှစ်ယောက်သားဆက်ရှောင်းလာခဲ့ကြတယ်။15မိနစ်ခန့်ကြာတော့ဦးကျော်မြင့်ငင်းရဲ့အိမ်ကိုရောက်လာခဲ့ကြပါတော့တယ်။အိမ်ထဲမှာမလလသွေးနဲ့ပေါင်ဖြစ်သူကိုမင်းနောင်ကတပြက်စီလဲကျင်းလျက်ရှိပါတယ်။အဖေဖြစ်သူပြန်ရောက်လာတော့မလလသွေးကဒီကမူတူးနဲ့တောင်ကိုလိုက်သွားတာညာအိတ်တော်သူ့အိမ်မှာပဲအိတ်လိုက်တာ။အဖေကလည်းသူ့အိမ်နဲ့ဘလောက်မှဝေးတာလည်းမဟုတ်ပဲနဲ့။နည်းနည်းတော့လာပြောမှပေါ့။ငါလည်းပင်မန်းသွားလို့ပါ။ဩပြောရအောင်မယ်။အဖေတို့ကြောင်စိန်တုံးတထုံရလာခဲ့တယ်။တောင်ကကလည်းပြောပြီးတော့ဥကြုံမြင့်ငင်းကဥမှုတူရဲ့ပစိုးကပုံးစားထဲမှာကြောင်စိန်တုံးကိုထုတ်ပြလိုက်တယ်။မလလသွေးနဲ့ကိုမင်းနောင်လည်းကြောင်စိန်တုံးကိုတည်ကြကြည့်တယ်။ပြီးနောက်ဒါကဘလောက်တန်လဲ။သိန်းတရာလောက်ပေါ့။နှစ်ယောက်သားပါးစပ်အဟောင်းသားဖြစ်သွားကြတယ်။ခက်ကလာကမဆလာခဲ့ဖြစ်တာမို့သိန်းတရာဆိုတာကနည်းတဲ့ငွေပမာဏမဟုတ်ဘူး။ဒါအဖေတို့တောင်ကနေဘလို့လောက်ရလာလဲဗျ။ကိုမင်းနောင်ကမြင်တော့ဥမှုတူကသူကြောင်စိန်တုံးရလာပုံကိုအချင်းချင်းပြောပြလိုက်ပါတယ်။ပြီးနောက်ဒီကြောင်စိန်တုံးကဦးလေးရလာတာမှန်ပေမဲ့သမီးတို့ရဲ့အဖေကဦးလေးရဲ့ကျေးဇူးရှင်ဖြစ်နေတော့ရောင်းလို့ရမယ့်ငွေတွေကိုသူ့ဘာတဝက်ခွဲပေးဖို့လုပ်နေရပါကောင်းတာပေါ့ဗျာကျွန်တော်တို့လည်းစင်စင်ရဲ့ရဲ့မနေရတော့ဘော့ဟုတ်ပါပြီကဲကဲမင်းတို့မောင်နှမသွားဆရာရှိတာသွားကြအောင်အဖေတို့ဒီမှာစကားပြောလိုက်အောင်မယ်ဟုတ်ကဲ့အဖေမလလသွေးနဲ့ကိုမင်းအောင်အိမ်ပေါ်မှာဆင်းလိုက်ကြပါတော့တယ်ကိုမင်းအောင်ကအမကျွန်တော်လက်ဖက်ဆိုင်သွားလိုက်အောင်မယ်ဤသွားလေကိုမင်းအောင်ချမ်းဝင်းလေးကထွက်သွားတယ်။မလလသွေးကတော့အပြစ်မထွက်ပဲကိုပြစ်ပေါ်မှာသာထိုင်နေလိုက်တယ်။သူအခိုင်မှာနန်းဝင်းနန်းစားနဲ့အမျိုးသမီးကြီးတဦးတယောက်ကမလလသွေးရဲ့အနားမှာရုပ်ချီးပေါ်လာတယ်။အနေအမျိုးသမီးကြီးကိုမြင်တော့မလလသွေးဟာမျက်မှောင်ကျုပ်သွားတယ်။သူစင်ကမလလသွေးကအရေးဥကြော်လာရဲ့တပည့်ပြေခံယူကကျင်းစင်များကိုကြည့်ရမှာနှင်းနှဲငယ်ကြားလာခဲ့ပြီဖြစ်တာမို့ဆရာကြီးဥကြော်လာကိုယ်တိုင်ကမလလသွေးကိုပရလောကသားများနဲ့နေဒီဝတာများကိုအတန်အသင့်မြင်ဝင်ပြထားတယ်။ဘဲကလာရလဲမလလသွေးမီးတော့အနီအမျိုးသမီးကြီးကတောင်ကူကလာတာပါ။ဆင်မလေးရဲ့ဖခင်စီမှာရှိနေတဲ့ကြောင်စင်းရဲ့အဆောက်ပါ။ပြောပါအောင်မလလသွေးစိတ်ဝင်စားသွားတယ်။တကယ်တော့အဲ့ဒါလိုကြောင်စင်းတွေကကျမနေရာမှာအများကြီးရှိပါတယ်။ဒီတစ်ခုကိုတော့ကလေးငယ်တယောက်ကိုတနာလို့ပေးလိုက်တာပါ။ဒါပေမဲ့ဒီကလေးကအတန်ဆီယံမဖခင်ရဲ့မိတ်ဆွေကလိန်ညာတာကိုခံလိုက်ရပါတယ်။ဒီတော့အဲ့ဒီကလေးကဒီကြောင်နဲ့မထိုက်သေးဘူးလို့ဆိုလို့ရတယ်။ပြီးတော့ကလေးစီကလင်းညာယူပြီးတဲ့အဲ့ဒီလူစီကိုလည်းဒီကြောင်စင်းကိုကျမအပမခံချင်ဘူး။ဘိုးဆိုးရံကဒီကြောင်စင်းကိုလာဝဲမဲ့သူတွေကလည်းကလင်ကြတဲ့သူဖြစ်နေတယ်။မလလသွေးမျက်မှောင်ကျုပ်သွားတယ်။ဟုတ်ပါတယ်။အခုသူ့တပည့်၃ယောက်နဲ့အတူကြောင်စင်းဝယ်ဖို့လာနေတယ်။ကားထဲမှာငွေအပြည့်ပဲ။ဒါပေမဲ့ငွေထုတ်တွေရဲ့အပြင်ဘက်ကအရွက်တွေကငွေအစစ်တွေ၊ဂျန်နာတွေကတော့အတုတွေကြီးပဲ။ဒီလိုကလင်ကြကြတဲ့သူရဲ့လက်ထဲမှာလည်းကျမရဲ့ကြောင်စင်းကိုအပမခံနိုင်ဘူး။ဒါကြောင့်ဒီကြောင်စင်းကိုကျမပြန်ယူမယ်။ဒါကိုဆီယာမလေးသိစေချင်လို့ပါ။အော်ကိုကိစ္စကိုပြန်ယူတာပဲ။ကျမအတိပေးဖို့မလိုပါဘူးရှင်။အတိပေးတယ်ဆိုတာကဆီယာမလေးရဲ့အချင်းတီလာတမာရီတို့ကိုယူသေးလေးစားလို့အတိပေးတာပါ။ပြောရင်းဖြင့်ထိုမျိုးသမီးကလမ်းမဘက်ကိုတစ်ချက်လမ်းမျောကြည့်လေရင်ဟောကြောင်စင်းဝင်မဲ့သူတွေလာနေကြပြီ။ကျမသွားတော့မယ်။ဒီလိုဆိုပြီးနောက်အိမ်မော်ကိုလက်ကနေလှမ်းတက်သွားပါတယ်။မလလသွေးလေအင်းရှိဘက်ကိုလှည့်ကြည့်နေလိုက်တယ်ခဏကြာမှကားတစ်စီးရှိကိုထိုးရက်လာပါတယ်ပြီးနောက်ကားပေါ်မှာရာပြတ်ဦးတန်းမောင်နဲ့တပည့်သုံးယောက်ဆင်းလာကြတယ်တပန်ဦးကျော်မြင့်ငင်းတို့ကလည်းကားဆက်တန်းကြာနာနဲ့တပြိုင်နက်အိမ်ပေါ်မှာဆင်းလာကြတယ်လာကြဗျာနေ့လည်လောက်ခရေကရှောင်းမဲထင်းနေတာစောသားပဲဗျဟုတ်တယ်ဗျတခြားအချင်းတစ်ခုလည်းသွားဆရာရှိသည်လို့ခစစောပဲလာခဲ့တာပါလာလာအိမ်ပေါ်ကိုတက်ကြအလုံးအိမ်ပေါ်ကိုတက်လိုက်ကြတယ်သူအခိုင်မှာကိုမင်းအောင်လည်းရှောင်းလာပြန်လာမို့အောင်မနှစ်ယောက်လည်းအိမ်ပေါ်ကိုအတူတက်လိုက်ကြပြန်ပါတယ်။အေကန်းနဲ့ကိုရောက်တော့ဥမှုတူကပစိုးကပုံးစားမှာကြောင်စိန်တုံးကိုထုတ်ပြတယ်။သူအခိုက်မှာပဲနန်းဝင်နန်းစားနဲ့အမျိုးသမီးက၎င်းတို့ရဲ့အနီးကိုရောက်လာပါတော့တယ်။သူအဖြစ်ကိုမလလသွေးတယောက်တည်းမြင်နေရတယ်။ဒါပေမဲ့ဘသူ့အမှာအတိပြပြောဆိုခြင်းမရှိဘဲနဲ့အချင်းနှီးကိုသာစောင့်ကြည့်နေရပါတော့တယ်။ရာပြတ်ဦးတမောင်ကလည်းဥမှုတူရဲ့လက်ထဲမှာကြောင်စိန်တုံးကိုယူကအသေးချာကြည့်ပါတယ်။ဒီလိုကြည့်နေမှသူ့ရဲ့မျက်လုံးစုံမှာအယောင်တောက်လာတယ်။သူအခိုက်မှာပဲနန်းဝင်နန်းစားနဲ့အမျိုးသမီးကြီးကရာပြတ်ဦးတန်းမောင်လက်ထဲမှာကြောင်စင်းကိုဘွားကနေဆွဲယူကအ
အိမ်နောက်ပြီးအပေါက်မှာဆင်းသွားပါတော့တယ်။အနည်းဖြစ်ရကြောင်း၎င်းတို့အားလုံးလည်းအံ့ဩထိတ်လန့်ကကြောက်စိမ့်တုံးအနောက်ကိုပြေးလိုက်ကြပါရဲ့။ဟာငါကြောင့်ငါကြောင့်ပြန်သွားပြီးလိုက်ဖမ်းကြပါလိုက်ဖမ်းကြပါဟာ။ရှားပြက်ဦးတန်းမောင်ကသူ့ယူတယောက်လိုဩပြီးသူကိုယ်တိုင်လည်းကြောက်စိမ့်တုံးကိုလိုက်ဖမ်းတယ်။သူ့ရဲ့တပည့်၃ယောက်နဲ့အတူဦးကျော်မြင့်ငိမ့်ဦးမူတူတို့ကလည်းကြောက်စိမ့်တုံးကိုလိုက်ဖမ်းကြတယ်။ဒါပေမဲ့ကြောက်စိမ့်တုံးကခြံစည်းဥပေါ်မှာကြော်ကအပြင်ကိုရောက်သွားတယ်။ဦးကျော်မြင့်ငိမ့်တို့ကလည်းခြံစည်းဥကိုဖြေကအပြင်ကိုထွက်ပြီးတော့လိုက်ကြတယ်။ကြောက်စိမ့်တုံးကလည်းတရွရွဖြစ်တရက်ပင်ထိပ်ဖြားထိမ်မြင့်ကအဝေးကိုတဖြည်းဖြည်းရွှေရှားပြောက်ွယ်သွားပါတယ်။ထူးဆန်းလာတဲ့အနေဖြစ်ရကြောင့်အားလုံးကလည်းကြောက်စိမ့်တုံးပြောက်ွယ်သွားရနေရကိုမျက်လုံးအပြူသားနဲ့ကြည့်ကြကပါဇက်အဟောင်းသားဖြစ်ပြီးစက်တီသိနေကြတယ်။အဲ့ဒီအခိုက်မှာရှားပြက်ဦးတန်းမောင်ရဲ့မျက်နှာကဝမ်းနဲ့ရိတ်တူပေါ်လာတယ်။ပြီးတော့ချက်ချင်းဆိုသလိုမျက်နှာကပြုံးစစ်စစ်ဖြစ်သွားတယ်။အကောင်လုံးကလည်းကြောက်စိမ့်ပြောက်သွားတဲ့နေရကိုသာအာယုံရောက်နေကြလို့ရှားပြက်ဦးတန်းမောင်ရဲ့မျက်နှာမူရကိုသတိမထားမိကြဘူး။အရိခိုင်မှာရှားပြက်ဦးတန်းမောင်ကရုတ်ချီကွေးနေအောင်ကတော့တယ်။ကုံမီကုံမီငါရစရာဘာမှမရှိတော့ကုံမီ။၎င်းဟာကနေရင်ဖြစ်ပြောလဲပြောငိုလဲငိုရီလဲရီလုံနေရရုတ်တရက်မှုအလုံးလဲထိတ်လန့်သွားတယ်။ပြီးတော့စိတ်ဖောက်သွားမှအကုန်လုံးကတိလိုက်ကြပါတယ်။အဲဒီနောက်တပည့်တယောက်ကဆရာစိတ်ထင်းအောင်လေကုံမီကုံမီဟိတ်ကောင်းနေဆရာကိုချုပ်ထားပြီးကားပေါ်ပြန်တင်ကြရအောင်။ဒီလိုပြောဆိုပြီးနောက်တပည့်သုံးယောက်လည်းရှားပြက်ဦးတန်းမောင်ကိုဝိုင်းချုပ်ကကားစီကိုတရွရွရှောက်လာကြပါတယ်။ဦးကျော်မြင့်ငိမ့်တို့လည်းအနောက်မှလိုက်ပါလာကြတယ်။ဒီလိုဖြစ်အင်းရှိမှရက်ထားတဲ့လော့ဂျစ်ကားနီးကိုရောက်တော့တယောက်ကကားကောင်းခန်းထဲဝင်ပြီးဆက်နိုးတယ်။ကျန်တဲ့ယောက်ကရှားပြက်ဦးတန်းမောင်ကိုကားနောက်ဘက်ကိုခက်ခက်ခဲခဲဝိုင်းတင်ကြတယ်။ထိုကားနောက်ဘက်မှာတော့ပိတ်ဆအမေးဖြစ်အုပ်ထားတယ်။ငွေဆက်ကူတုပ်တွေရှိနေတယ်။မောင်းတော့ဟိရှားပြက်ဦးတန်းမောင်ကိုချုပ်ထားကြတဲ့နှစ်ယောက်နဲ့တယောက်ကလမ်းအော်ပြောလိုက်တော့ဒရိုက်ဘာကကားကိုစတင်မောင်းထွက်သွားတယ်။ဒါပေမဲ့မလမ်းမကန်းနေရာကိုရောက်ခိုင်မှာပဲရှားပြက်ဦးတန်းမောင်ကချုပ်ထားတဲ့ကြားကရှားအောင်ကုန်းထွက်လိုက်ပြီဒီပတ်စံတွေဘာမှလုံမရတော့ဘူးလို့အော်ဟစ်ပြောဆိုပြီးပိတ်ဆောက်ထားတဲ့ပတ်စံတွေကိုတရေကွင်းတွေဖြီးပြီးလမ်းပေါ်ကိုပြစ်ကျဲလိုက်ပါတော့တယ်ပတ်စံတွေလမ်းပေါ်မှာပလူပြန်သွားတယ်တပည့်နှစ်ယောက်လည်းရှားပြက်ဦးတန်းမောင်ကိုတဲတန်ပြန်ချုပ်ထားလိုက်ကြတယ်ကားကတဖြည်းဖြည်းနဲ့အဝေးကိုရောက်သွားပါတော့တယ်ဦးကျော်မြင့်ငယ်ဦးမူတူမလလသွေးနဲ့ကိုမင်းနောင်တို့ကရှားပြက်ဦးတန်းမောင်ရဲ့အဖြစ်ကိုသာစိတ်မကောင်းစွာဖြင့်လှမ်းကြည့်နေကြတယ်။ဒုအခိုက်မှာလမ်းဘေးရှိအိမ်တွေမှသူတွေလည်းလမ်းပေါ်ကိုပြန့်ကျဲနေတဲ့ပတ်စံတွေကိုအလူရဲဆင်းကောက်ကြတယ်။ဒုအခိုက်မှာလေတချက်အဝိတ်မှာပတ်စံတွေကနေရာအနှံ့စီကိုလွင့်ပါကုန်ကြပါတော့တယ်။လူတွေလည်းအပြေးလွှားလိုက်ကောက်ကြပြန်တယ်။တချက်မှာတော့85ကျပ်တန်3ရက်ကဦးကျော်မြင့်တို့ရှိကိုလွင့်လာတယ်။အနည်း85ကျပ်တန်တွေကိုကြည့်ရင်းဖြင့်တန်တရာဝင်လာတာမို့ဦးကျော်မြင့်ငယ်ဦးမူတူနဲ့ကိုမင်းအောင်တို့လည်းတရော်တရွတ်စီကောက်ယူပြီးကြည့်လိုက်ကြတယ်။ဟင်ပတ်စံကအတူကြီးပါလား။ဦးမူတို့ကတန်တော်နဲ့ရေရွလိုက်ခြင်းဖြစ်တယ်။ဟုတ်တယ်ဒီမှာလည်းအတူဒါလည်းအတူ။ဦးကျော်မြင့်ငိမ့်နဲ့ကိုမင်းအောင်တို့လည်းသူတို့ကောက်လာတဲ့85ကျပ်တန်ကိုအတိအပြားရင်ပြောလိုက်ကြပါရယ်။မတ်တက်လွင်ကတော့ကြောက်စိမ့်တော်ကိုစောက်တဲ့အမျိုးသမီးကြီးကြိုပြောထားခဲ့ရမှသိရှိခဲ့ပြီးဖြစ်တာမို့ထွေထွေထူးထူးအံ့ဩမနေတော့ပဲတချက်မျှသာပြုံးပြီးအိမ်ထဲကိုပြန်ဝင်သွားပါရယ်။85ကျပ်တန်အတူတွေကိုကြည့်ရင်ဦးမူတို့တချက်ငိုင်းသွားတယ်။ပြီးနောက်တရားကြောက်ကိုကောင်းလိုက်တာနော်ကျွန်တော်ကကြောက်စိမ့်တုံးကိုကလေးစီမှာလူလေးလှုပ်ပြီးရှူတယ်ဝယ်တဲ့သူကလည်းကျွန်တော်စီကနေကလိန်ကချစ်ကြပြီးတော့ပြန်ဝယ်ဖို့လုပ်တယ်နောက်ဆုံးတော့ဘယ်သူမှမရလိုက်ပဲလောဘလွန်ခဲ့ပြီးတတိလွတ်တဲ့သူကပဲယူသွားရရှာတယ်ဒီလိုရေရွတ်လိုက်တော့ဦးကျော်မြင့်ငိမ့်ကကြောက်စိမ့်တုံးကြီးပြန်သွားပြီးဦးတန်းမောင်ယူသွားတော့ငါလည်းမင်းတွေဆုပ်ရင်လိုက်ရသေးတယ်သူ့လိုများဖြစ်သွားအောင်မလားဆိုပြီးတော့ပေါ့ကျွန်တော်အဲ့ဒါလိုမဖြစ်နိုင်ပါဘူးဆရာညာတော့ကနန်းဝင်နန်းစားနဲ့အမျိုးသမီးကြီးကြောက်စိမ့်တုံးကြီးကိုပြန်လာလူကလေးကတကူကူဖြစ်တော့မင်းဆိုတာကြိုတွေးထားပြီးသားပါအဲ့အတွက်ခန္ဓာရင်ရှိအောင်စိတ်ကိုကြိုတင်ပြီးတော့တင်းထားခဲ့တာပါဒီလိုဆိုတော့လေတော်သေးရပေါ့ပြောပြီးတဲ့နောက်ဦးကျော်မြင့်ငိမ့်ကအိမ်ထဲကိုပြန်ဝင်သွားလေရဦးမတူနဲ့ကိုမင်းအောင်လည်းအနောက်မှလိုက်ပါဝင်သွားပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနာဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။ပရိသတ်များရှင်။နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနာဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။